ထောင်းငါးရာငါးစက်လေးခုနှစ်ကောဇာတက္ကရာထောင်းသောရာခုနှစ်ဆယ်နှစ်ခုနှစ်မြေလာဝိဇ္ဇာနှစ်ထောင်းတစ်ဆယ်ခုနှစ်ဇွန်လရန်ကုန်တိုင်းစံကြောင်းမြို့နယ်အောင်ချမ်းသာရပ်ွက်တိရိမင်္ဂလာလံကမြင့်ကျောင်း၌ဓမ္မယုံတွင်ဆင်းခြင်းပါပြုလုပ်အပ်သည့်ရာဥယံတပတ်တပင်အခမ်းအနားဝယ် စံကြောင်းမြို့နယ်ရွှေလောင်းလံအမှတ်60နှစ်ဖက်သောမိဘများအမှုထားဖြင့်ဥထုံးလင်းတော်တွင်စံသသမီမိသားတစုတို့၏အမတဒါနတပတ်ဒါနအဖြစ်ဖြင့်ဟောကြားအပ်သောသဘာဝတရားကိုအစုလိုက်လေ့လာခြင်းအပိုင်းရှိတရားဒေသနာတော်။ ဒီနေ့ညတပါးသခင်ခန္ဓာကိုရှေဖို့နာသခင်ရှင်တော်မြတ်ဖျားဤမဟာကရုဏာကုံကိုအာယုပြုပါတိကျူးဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတကထာဝေယုစုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပ္ပဂောတိဟိမိယပမေယံကာလံကရုဏောတိတုကရာနိခေရံကတောလောကဟိတယနာထောနမောမဟာကရုဏိကတ္တတ္တ ယောနာထောဝိနေယမြစွာတတဝါဤချမ်းသာစီပါလိုလာတောင်းတကုန်ပေါင်းခါသည်ဖြင့်နာထမြညာခြင်းရှင်တော်မြတ်ဖျားသည်ကပ္ပဂောတိဟိပိဂရေကဘာအေရွဲ့တင်ချာတို့ဖြင့်တော်လဲအပ္ပမေယံရစ်ွဲ့တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသော ကာလလေးအသင်ချေသိနေကဘာရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားအလုံးကအတိတကရဏိဟောသတ်ချက်လက်အင်္ဂါမေတ္တာကြီးမှသမိဒါနင်တထာဇနိစွန်ဉ္ဇီဟုကျက်သီးထဘွယ်ငါးသွဲအစုအလုံးခဲရင်သောအမှုတော်ကို ကရုဏတော်ဘုရားဖြစ်ရန်ဤတန်ကြိုးကိုအားထုတ်တော်မူရသည်ဖြစ်ပြီခေရလက်ချင်းမြလုံးအသက်ဆုံးလည်းနှလုံးစိတ်ဝံကိုရောဤပင်မင်းသို့ကတောဘဝဒါနချိန်ဖန်များစွာရောက်တော်မူခဲ့ရရှာလိမ့်မည်မဟာကရုဏိကတ္တတတဝါများယဝေသာကဲ့သို့သနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသော ရသနာရသဝိနည်းယမြစွာတတဝါဤချမ်းသာစီပါလိုလာတောင်းတကုန်ပေါင်းခါသည်ဖြင့်နာထမြညာထိုးရှင်တော်မြတ်ဖျားအားနမောယုတိပြောင်းပြောင်းမှန်ကိုလျော့၍ကရောယုအကျိုးရှိခိုးခြင်းသည်အထုပဲဝတုစင်စစ်ပတ်သွေဖြစ်ပါစေတည်း သဘာဝတရားကိုအစုလိုက်လေ့လာတာဒီကနေ့ဣန္ဒြိယဆိုတဲ့ကောင်းစီအောက်မှာသဘာဝတရားတွေအစုလိုက်လေ့လာကြည့်ဘုရားမြတ်စွာရဲ့ဒေသနာတော်တွေထဲမှာဣန္ဒြိယဆိုတဲ့အမည်နာမနဲ့ဟောထားတာဣန္ဒြိ၅မျိုးဟောတာရှိတယ်ဣန္ဒြိ 6မျိုးဟောတာရှိတယ်ဣန္ဒြေ22မျိုးဟောတာရှိတယ်အလုံးချုပ်မိငုံမိတာတော့ဣန္ဒြေ 22မျိုးတဲ့
ဣန္ဒြိယဆိုတဲ့စကားလုံးကိုမြန်မာတွေကဣန္ဒြေလို့ပြောလိုက်တဲ့အတိုင်းပဲဣန္ဒြေပေါင်း22မျိုးအဲ22မျိုးထဲမှာစိတ်လည်းပါတယ်စိတ်တွေလည်းပါတယ်ရုပ်လည်းပါတယ်ဒီဣန္ဒြေ22မျိုးကိုလေ့လာလိုက်မယ်ဆိုလို့ရှိရင်တော့ဒီတကသုံးပုံမှာဟောထားတဲ့ဣန္ဒြေတွေအားလုံးချုပ်ပြီးငုံပြီးတော့အများဆုံးက25မျိုးပဲဣန္ဒြိယဆိုတဲ့အပြည်နာမနဲ့ဟောထားတဲ့တရားတွေအဝိဓမ္မာခုနှစ်ကျမ်းမှာအပါဝင်ဖြစ်တဲ့ယမိုက်ကျမ်းမှာယမိုက်ဆိုတာယမကယမကဆိုတာအဘိနဲ့အဖြေသဏ္ဍိဌာနဲ့သံတရားအစုံလိုက်အစုံလိုက်အနုလောမပတိလောမသောသီတဇုံဒီသွားလို့ယမကအစုံဆိုတဲ့အဓိပ္ပာယ်နဲ့ယမကဂျမ်းမောင်း12ဂျမ်းရှိတဲ့အထက်မဲ့ဣန္ဒြိယယမကလို့ဆက်ပါအဲ့ဒီဣန္ဒြိယယမကမှာလည်းပဲဟောဒီဣန္ဒြေ22ပါးနဲ့ပတ်သက်ပြီးတော့လေ့လာသုံးသပ်ထားတာပဲအဲ့တော့ဒီဣန္ဒြေ22ပါးဆိုတာဟာအချားမှာရှိတာမဟုတ်ဘူးခေါင်းကြီးတို့တွေရဲ့တဏ္ဍမှာရှိနေတဲ့ဟာလေပြောအမည်ပေးထားတာလောကလူတွေနဲ့မယဉ်ကျေးတဲ့အမည်နာမတွေဖြစ်လို့အမည်နာမကစိတ်နေတော့လေသဘာဝတရားကကိုယ်တဏ္ဍမှာရှိနေတာအဲ့တော့ဒီလိုအမည်နာမလေးတွေပေးထားတာတော့သူ့အကြောင်းလေးတွေနဲ့သူရှိတယ်အဲ့တော့ဣန္ဒြိယလို့ဘာလို့နာမည်ပေးလဲလို့ဆိုဣန္ဒြိယဆိုတဲ့ကလောရဲ့အဓိပ္ပာယ်ကပိုင်ဆိုးခြင်းချုပ်ကန်ထားခြင်းလို့ဆိုတယ်အစိုးရခြင်းဒီစကလုံးတွေကဣတိဆိုတဲ့ဂရုကနေလာဣတိပရမိတ်တရေလုံလုံကဲကဲချုပ်ကန်ထားနိုင်ရင်အစိုးရခြင်းပိုင်ဆိုးခြင်းဆိုတဲ့အဓိပ္ပာယ်နဲ့ဣန္ဒြိယလို့သုံးတယ်အဲ့ဒါကိုမြန်မာလိုမပြန်မနဲ့ဣန္ဒြေလို့သုံးတယ်ဣန္ဒြေဆိုတာဆံရဆံရကိစ္စမှာချုပ်ကန်ထားနိုင်တဲ့စွမ်းအားရှိတဲ့သဘာဝတရားလို့အဲ့တော့ဘုန်းကြီးတို့သဏ္ဍာန်မှာဒီလိုချုပ်ကန်ထားနိုင်တဲ့စွမ်းအားရှိတဲ့သဘာဝတရားတွေဘယ်နှမျိုးရှိသလဲကိုယ်သဏ္ဍာန်မှာရှိနိုင်တာလေးလားသတ္တဝါတိုင်းသတ္တဝါတိုင်းမှာဒီဣန္ဒြိယဆိုတဲ့သဘာဝတရားတွေဟာဆရာဆရာကိစ္စတွေကချုပ်ကန်တာချုပ်ကန်တယ်ဆိုတာလူကိုချုပ်ကန်တာမဟုတ်ဘူးနော်ဆရာဆရာကိစ္စတွေသဘာဝတရားတွေမှာဆောင်ရွက်ပွဲဆိုင်ရာကိစ္စလေးတွေရှိတယ်အဲဒီဆိုင်ရာကိစ္စလေးတွေကိုချုပ်ကန်တာဣန္ဒြိယချုပ်ကန်တယ်ဆိုတာသူ့ပေါ်မှာပူတည်ရတဲ့အခြေအနေအားလုံးဆိုတာဆိုပင်လယ်ထဲသွားရင်ဘာ condition weather conditions ယာဒီဂုရုကချုပ်ကန်ထားတယ်ဆိုတာနော်ယာဒီဂုရုရဲ့အခြေအနေပူတည်တယ်လို့ပဲဒီတဘာဝတရားတွေရဲ့အခြေအနေပေါ်မှာမူတည်ပြီးတော့ဉာဏ်တွေကဖြစ်ကြ။ဒါကြောင့်မို့လို့သူတို့ကချုပ်ကန်ထားတယ်၊ပြမို့ထားတယ်၊ကြီးစုထားတယ်ဆိုတဲ့အဓိပ္ပာယ်နဲ့ဣန္ဒြိယလို့ပြောတော့အဲ့တော့သက်ရှိသတ္တဝါတွေအတိုင်းမှာရနိုင်တဲ့ဣန္ဒြိယတွေရုပ်တရားနဲ့ပတ်သက်လာပြီးတော့ရှင်ဥစွာမြတ်စွာဘုရားကသတ္တဝါဆိုတဲ့သက်ရှိသတ္တဝါတွေကိုလေ့လာကြည့်လိုက်တဲ့ဆရာဆရာကိစ္စတွေကချုပ်ကန်ထားနိုင်တဲ့သဘာဝတရားလေးတွေရှင်းဥစွာယုတ်တရားတွေကနေပေါ်ပြတယ်အလုံးသိကြတဲ့အတိုင်းနာမည်လေးတွေကစက်ခုံတရေသောတိန်တရေခာနေတရေဇီဝိန်တရေကာယေတရေပြီးတဲ့အခါကျတော့အိဋ္ဌိန်တရေပုရိသိန်တရေဇီဝိတိန်တရေလို့ဒါယုတ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ဒီဣန္ဒြေ10မျိုးဖြူပိုင်းဆိုင်ရာနဲ့ပတ်သက်ပြီးပြောလိုက်တယ်။သတ္တဝါဆိုတာအဲ့ဒါတွေရှိတယ်ပေါ့။တတုံးလို့မဟုတ်ဘူးသတ္တဝါတွေမှာပြင်မဲ့ဗိဓာအာယုန်တွေနဲ့ဆက်သွယ်ဖို့ရတဲ့အော်ဂန်တွေဆိုတာရှိတယ်။ဆိုပါစို့စက္ခုန်တွေဆိုတာစက္ခုဆိုတာဘုန်းကြီးတို့လူတိုင်းလူတိုင်းမှာရှိတဲ့ဒသိအကြည်ဓာတ်ကလေးကိုပြောဒသိအကြည်ဓာတ်ဆိုတာပြင်မက်ကရင်းစရာအာယုန်တွေလာပြီးတော့ထင်ဟနိုင်တဲ့အရာ
မျက်လုံးကြီးတစ်လုံးလုံးကိုမပြောလို့သို့တော့မျက်လုံးကြီးမပါဘဲနဲ့လည်းအဲ့ဒါတွေကတည်နိုင်တာမှမဟုတ်တာပေါ့ဆိုပါစို့ရေတောက်ချင်တယ်ဆိုရင်ရေထည့်ပြီးတော့ဖက်ပါပေးရတယ်လေရေကြီးပေးလို့မှမရဘဲနဲ့အဲ့တော့သက္ကုပ္ပတာအကြောင်းကိုပြောချင်တယ်ဆိုရင်မျက်လုံးကြီးရောပါနေမှာပဲပြဲတယ်သို့တော့အဲ့ဒီမျက်လုံးကြီးဆိုတဲ့အိုင်ဘော်ကြီးတစ်ခုလုံးကိုတော့ပြောလို့တော့မဟုတ်ဘူးဒီနေ့ကပြောလို့ရင်ကတော့ပြင်ဘက်ကမြင်စရာအာယုံလေးတွေလာပြီးတော့ထင်ဟပ်တဲ့တငယ်ရုပ်ပေါ်တဲ့အလဲဘုံမှာရှိတဲ့မျက်နဲ့ဝန်းအလဲဘုံမှာရှိတဲ့အထက်မှာအချိတ်ကလေးပါအဲ့ဒီအချိတ်လေးကိုသက္ကုပ္ပတာလို့ခေါ်တယ်အဲ့ဒီသက္ကုပ္ပတာလေးကိုပဲသက္ကုပ္ပတိလို့ပြောတယ်ဘာဖြစ်လို့သူ့ကိုအိန္ဒြိယတော့သူကဘယ်သူ့ကိုချုပ်ကင်တာတော့ဆိုပြင်းသိစိတ်နဲ့ပတ်သက်လာတာတွေအားလုံးကသူချုပ်ကင်တယ်ဟုတ်တယ်ပေါ့မျက်စိကပုံဝါးဝါးဖြစ်နေလို့ရှိရင်ပြင်းသိစိတ်ကလည်းဘယ်ထင်ရှားလဲသူကချုပ်ကင်တယ်ဆိုတော့သူဘုရားတို့တွေကိုမျက်နှာကိုမှန်ကြည့်ပဲမှန်ကတစုံတစ်ခုသောအကြောင်းကြောင့်ပုံဝါးနေပဲဆိုရင် yes ကိုယ့်ရဲ့ရုပ်ပုံကခြေလေးချာချာမတွေ့ဘူးအဲ့တော့မှန်ကဒါချုပ်ကင်ထားတာခြေနဲ့လွန်လည်းမဖြစ်အောင်မှန်ပြင်ကနေပြီးတော့ချုပ်ကင်ထားတယ်လို့ဒီလိုတိပ္ပယ်ရတယ်ကြီးကြီးလင်းလင်းဖြစ်ဖို့ရလည်းပဲမှန်ပြင်ကချုပ်ကင်တာပဲမကြီးမလင်းဖြစ်နေဖို့ရလည်းပဲမှန်ပြင်ပေါ်မှာပူတည်တာပဲအဲ့ဒါမျိုးကိုအိန္ဒြိယလို့ခေါ်တာချုပ်ကင်ထားတာရှိမျက်စိမှောင်တဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်မျက်စိစိတ်နဲ့ပတ်သက်တာတွေအားလုံးကိုယတိစိတ်ဆိုင်ရာ mental process အားလုံးကိုချုပ်ကင်နိုင်တယ်။သူ့ပေါ်မှာပူတည်ရတယ်။မျက်စိသက္ကုပ္ပတာရယုံအာကောင်းလေးလေးယတိစိတ်ကပြတ်သားလေးလေးသက္ကုပ္ပတာရယုံကအာမကောင်းလို့ဆိုရင်ယတိစိတ်ကမပြတ်သားဘူး။ပုံဝါးဝါးမြင်ရတဲ့အတွက်ကြတော့မာရုံးဆိုတာမတဲခွဲဘူးခေါ်တာ။အဲ့ဒါလို့မတဲမခွဲဖြစ်ပြီးတော့ဒီလိုဖြစ်နေရတဲ့အခြေအနေတရားကိုဘယ်သူကဖန်တီးနေတာတော့လို့ဆိုဒီစက္ကူပ္ပတာလေးကဖန်တီးတယ်။စက္ကူပ္ပတာလေးအတ condition လေးတစ်ခုပဲပေါ့။သူ့အခြေအနေပေါ်မှာဘူတည်ပြီးတော့မြင့်သိစိတ်ဆိုတာမျိုးတွေကဖြစ်ပေါ်ရတာဖြစ်သောကြောင့်မြင့်သိစိတ်စသည်တို့ရဲ့ပြင်မှုကိစ္စသူကချုပ်ကင်ထားတယ်။တခြားကိစ္စမှာချုပ်ကင်တာမဟုတ်ဘူးမြင့်မှုကိစ္စမှာချုပ်တယ်။အဲ့ဒီစက္ကူအကြည့်လေးဟာကြမှုကိစ္စမှာညာသူလည်းမဆိုင်သူမချုပ်ခဲ့ဘူး။ဒါမို့ကိစ္စလည်းမို့ကိစ္စထိမှုကိစ္စဉာဏ်နဲ့သိမှုကိစ္စလည်းဒါတွေနဲ့ပတ်သက်လိုက်သူချုပ်ခဲ့တယ်ဆိုတာရှိတယ်။သူချုပ်ခဲ့တာကမြင်ချင်းကိစ္စတစ်ခုသွားချုပ်ခဲ့တာ။အဲ့ဒါကိုဆိုလို့ရတော့ပြောတာအမတန်ရိုးတဲ့သဘာဝတရားတစ်ခုကိုမြတ်စွာဘုရားပြောနေတာပဲ။မြတ်စွာဘုရားဟောတာတကယ်သဘာဝတရားလေးကိုဟောအော်ဒီမြင့်သိစိတ်ကလေးဟာအဲ့ဒီသက္ကုပ္ပတာလို့ဆိုတဲ့မျက်စိအခြေလေးပေါ်မှာပီတီပြီးတော့မှဒီမြင့်သိစိတ်ကလေးတွေပေါ်လာတာဖြစ်သောကြောင့်ဒီမြင့်သိစိတ်ကလေးဟာ independent မဟုတ်ဘူး dependent ရဲ့သက္ကုပ္ပတာရုပ်ကလေးကိုအပြည့်ပြုနေရတယ်သူကောင်းရင်ကောင်းတယ်သူမကောင်းရင်မကောင်းဘူးဆိုတဲ့အခြေအနေမျိုးတွေဖြစ်တယ်အဲ့ဒါကိုပြောတာအိန္ဒြိယချုပ်ကင်ထားတာသူ့ရဲ့ချုပ်ကင်ဘာမှမလွတ်ဘူးနော်ဆရာဘာနားလဲရတော့ဆိုရင်ဘာဝတရားတွေဟာတစ်ခုနဲ့တစ်ခုဆက်ဆက်ပြီးတော့နေတယ်ဆိုတဲ့အဓိပ္ပာယ်ကိုပြောတာနော်တစ္ဆက်လေးပစ္စည်းထဲမှာလည်းပဲအိန္ဒြိယပစ္စယောဆိုတာပါတော့လားဒါပဲအိန္ဒြိယပစ္စယောဆိုတာဒီစကုအခြေကလေးကနေပြီးစကုဝိညာဉ်စိတ်စတယ်စိတ်ပိုင်းဆိုင်ရာတွေသူနဲ့ဆက်သွယ်ရတယ်ကိုသူကအကြောင်းအနေနဲ့ဖန်တီးပေးထားတယ်ကျိုးပြုတ်ထားတယ်ကျေးဇူးပို့တာလောက်ထားတယ်အတွက်ဆိုလို့အဲ့တော့ဒါနားလည်လို့ရှိရင်သဘာဝတရားတွေဟာတစ်ခုနဲ့တစ်ခုဆက်ဆက်ပြီးတော့ဖြစ်ပေါ်နေတာပါလားဒီလိုသိရအဲ့တော့သက္ကုပ္ပတာလေးကသိရုံပဲမလို့ဆရာရှိတာဘာမှတော့လို့ပြန်ရုပ်တရားဆိုတာပယ်ရမှာမဟုတ်သို့တော့ကိုလိုရမယ့်အလုပ်ကလေးတစ်ခုတော့ရှိဒီသက္ကုပ္ပတာလေးရဲ့သဘာဝကိုကြည့်ပြီးဒီသက္ကုပ္ပတာလေးဟာကိုမြင်အမှန်မြင်ကအေတံမမမဟုတ်ဘူး
သူကသူ့သဘာဝအတိုင်းသူဖြစ်တဲ့ဟာဒီသောဟမတမိငါလည်းမဟုတ်ဘူးနမိတော့အတ္တငါရဲ့အတ္တလည်းမဟုတ်ဘူးလို့အကနဲ့အဲ့လိုမဟုတ်လို့ရှိရင်ငါမျက်စိဆိုတဲ့အတွေ့နဲ့ထွက်တံမှုဆိုတဲ့တဏှာတွေဟာမျက်စိပေါ်မှာရောက်လာတယ်ဟုတ်အဲ့လိုရောက်လာတာကပြဿနာမျက်စိရှိတာကပြဿနာမဟုတ်ဘူးမျက်စိပေါ်မှာကဟာတွေ့လိုက်တာတည်းတည်းနဲ့ဘာလေးဆက်လာလို့ဆိုငါမျက်စိကလှတယ်ဒါပေမဲ့သူ့မျက်စိကမလှဘူးအဲ့ဒါမလှတာအောင်ကြိုးစားတာလားကိုအမေမွေးတဲ့အရာတွေမကဘူးတခြားအရာချဲတာနော်ညတော်မွေးကျဲနေစိုက်တာအရာဆိုးတာမျိုးစုံတွေလုံးလာဟောဒီလိုတွေဖြစ်လာတာပေါ့အဲ့ဒါဘာလို့လို့ဆိုငါဟာလို့ထင်လို့လုပ်နေတာကိုအဲ့တော့ငါဟာလို့ထင်ပြီးတော့တွေ့တန်းနေတာကအဲ့ဒီအဒီတစ်ခုပဲပေါ့အဲ့ဒါကစက္ခုပတာရယုတ်ကလေးကိုဖယ်ရှားဖို့မဟုတ်ဘူးစက္ခုပတာရယုတ်ကလေးပေါ်မှာတွေ့တာနေတဲ့တဏှာကိုပဲဖယ်ရှားဖို့တဏှာကိုဖယ်ရှားတယ်လို့ပဲစက္ခုပတာရယုတ်လေးပေါ်မှာငါလို့ထင်နေတာငါရဲ့အတ္တလို့ထင်နေတယ်မှားရွက်တဲ့ဝါမနနဲ့မှားရွက်တဲ့အမြင်တွေကိုလည်းဖယ်ရှားပြန်လို့ပေါ့ဆိုလိုတာတဏှာမာနဒိဋ္ဌိဖယ်ရှားဖယ်ရမှာကမျက်စိမဟုတ်ဘူးဖယ်ရမှာမျက်စိမဟုတ်ဘူးမျက်စိသွားဖယ်ရင်တော့ကန်းတော့မှာပေါ့သူကသူ့ဟာသူ့အလုံးကြတဲ့အခါကြတာပဲလေဖယ်ရမှာသူ့ဘောမှာတွေ့တာတဲ့တဏှာကိုဖယ်ရမှာမှားရင်းတဲ့အမြင်ကိုဖယ်ရမှာအာတို့ထင်နေတဲ့မာမာနကိုဖယ်ရမှာတဏှာမာနဒိဋ္ဌိကိုဖယ်ရမှာဒါမှမဟုတ်မျက်စိပေါ်မှာလည်းတရားထုတ်ဖို့ဘာလို့ကြဗုဒ္ဓတုံ့ပါမျက်စောပြားဟောထားတာလည်းရှိတယ်လေအော်နောက်တစ်ခုနတ္တမကသုံးပါဆိုရှင်းရှင်းလေးပဲမြတ်စွာဘုရားစက္ခုဝိကွေနတ္တမကတံပဇေထအေးဒီစက္ခုပတာရယုတ်လေးတွေဟာမင်းတို့ဟာမဟုတ်ဘူးလေငါတို့ထင်နေကြတာလူတိုင်းလူတိုင်းဟာငါမျက်လုံးလို့ဆိုပြီးတော့ထင်ရောက်နေကြတာပဲမြတ်စွာဘုရားစက္ခုဝိကွေနတ္တမကတရားတို့စက္ကုပ္ပတာဟာသင်တို့ရဲ့မရှိမဟုတ်ဘူးတဲ့သင်တို့ပိုင်ဆိုင်တဲ့အရာမဟုတ်ဘူးတံပဇေထအဲ့ဒီစက္ကုပ္ပတာပေါ်မှာတွဲမနေတဲ့တွဲတာမှုတွေကိုဆုံးမြင်ပြလိုက်ရလို့ပြခေါ်တာအဲ့ဒါကိုအဓိပ္ပာယ်နားမလည်လို့ရှိရင်တံပဇေထမျိုးလုံးကြီးကိုဖယ်ပြလိုက်လို့ဒီလိုအဓိပ္ပာယ်မျိုးသွားယူရင်တော့မှားရင်လိမ့်မယ်နော်စက္ကုပ္ပတာဆိုတဲ့မျိုးလုံးကိုဖယ်ရှားခိုင်းတာမဟုတ်ဘူးစက္ကုပ္ပတာဆိုတဲ့ဉာဏ်လုံးပေါ်မှာတွေ့တာပုတ္တနာကိုအဓိကထားပြီးဖယ်ရှားခိုင်းတာတဏှာဖယ်ရှားမှာဖြစ်တယ်လို့ပဲမာနလည်းဖယ်ရှားမှာပဲမှားရွေးတဲ့အမြင်ဒိဋ္ဌိကိုလည်းဖယ်ရှားမှာပဲအဲ့ဒါကိုနတ္တမကသုံးမှာမြတ်စွာဘုရားဟောထားတာစက္ကုဘိကဝိနတ္တမကတံပဇေထစက္ကုပ္ပတာကသင်တို့ဥစ္စာမဟုတ်ဘူးတဲ့ဖယ်လိုက်ကြတဲ့ဖယ်ထားလိုက်ကြသူ့ကိုတွေ့တာမနေနဲ့ကိုယ့်ဟာလို့ထင်ပြီးတော့အထင်ရောက်နေကြတယ်ဖယ်ရှားလိုက်တွေ့တာမှုတွေဖယ်ရှားပြလိုက်အဲ့ဒါလို့ဖယ်ရှားရင်ဘာဖြစ်တယ်ဆိုတော့ဘုရားဆက်ပြောတယ်တံဝောပိနံဟိတယဒုက္ခယဝိသတိအဲ့ဒါလို့ဖယ်ရှားလိုက်နိုင်ပြီဆိုလို့ရှိရင်တော့ကောင်းကျိုးချမ်းသာရရတာမဖြစ်ပါဘူးဟုတ်တာနော်ဟုတ်တယ်လေအဲ့ဒါလို့ဖယ်လိုက်လို့ရှိရင်မျက်စိနဲ့ပတ်သက်ပြီးတွေ့တာမှုမရှိလို့ရှိရင်မျက်စိပေါ်မှာတွေ့တာမှုကင်းသွားတဲ့အတွက်ကြောင့်တွေ့တာမှုကင်းတာနဲ့တကြိုင်နဲ့သူ့ပေါ်မှာသောကဆွာနဲ့ကင်းသွားတာပဲ။အဲဒီလိုမှမဟုတ်လို့ရှိရင်သောကဖြစ်နေမှာပဲ။မျက်စိကဒီတိုင်းနေနေမှာမဟုတ်ဘူး။တကယ်တော့မျက်စိလေးကအသက်ကြီးသည့်ထီအောင်ဒီလိုနေမှာမဟုတ်ဘူး။တတိနည်းနဲ့သူကပြောင်းလဲပြီးတော့မျက်စိသွားတယ်။အဲမျက်စိသွားရင်ဖြစ်ရလေခြင်းဆိုပြီးတော့ဒီနေမှာသောကဖြစ်လာတယ်။အဲ့ဒါငါဟာလို့တွေ့ထားလို့သောကဖြစ်တာငါဟာမဟုတ်ဘူးလို့စောစောကသိနေလို့ရှိမှမဖြစ်အဲ့ဒီအဓိပ္ပာယ်မျိုးတွေကိုရှင်းရှင်းကြီးမြင်အောင်ကြည့်ဖို့ဆိုပြီးတော့မြတ်စွာဘုရားစက္ကုနဲ့ပတ်သက်တဲ့တရားရှိကောင်းပြီဒီနေရာပြောလို့ရင်ကတော့စက္ကုပတာရယုံလေးဟာယင်းသိစိတ်တွေနဲ့ပတ်သက်တဲ့ယင်းသိစိတ်ဆိုင်ရာအာလုံအတိတရားအာလုံကိုသူကချုပ်ကင်ထားနိုင်လို့စက္ကုပတာရယုံလေးစက္ကုတ္တရီလို့ခေါ်ပါတယ်သူရဲ့ချုပ်ခတ်မှုအောက်မှာဒီသိစိတ်တွေဖြစ်ကြရတယ်ဒါလေးကိုသဘောပေါက်နော်
เนาะအဲ့ဒါကိုပဲအိန္ဒိယပစ္စယောတဲ့ချုပ်ကန်ထားတဲ့ဆိုင်သတိရှိတယ်ဘာဝါရှိတယ်လို့ပြောတယ်ဓာတုသဘာဝတရားသဘာဝတရားအချင်းချင်းထိမ့်နေတာပဲကိုယ်နဲ့ဘာမှမဆိုင်ကိုယ်နဲ့ဘာမှမဆိုင်ကိုကမဆိုင်တာကိုအဆိုင်လုံးချင်တယ်လို့ဒုက္ခရောက်တယ်တချို့ကိုယ်သားသမီးပုံပဲနဲ့သူများသားသမီးတွားပြီးတော့သားသမီးတော်ကျင်နေတာလို့ဖြစ်တယ်သားသမီးတော်ကျင်တော့ဒုက္ခရောက်တာပဲရှိတာဟုတ်လားချို့တူရဲ့သောတပတာသောတိန်တရီသောတိန်တရီဆိုတာဒါထဲမှာရှိတဲ့အပန်းကိုဖိုင်းယူနိုင်တဲ့ဆွမ်းအားရှိတယ်ဆက်စပ်တိကြီးရလည်းရဲ့ကြီးတစ်ခုလုံးကိုမဆုံးလို့ဘူးအတ္တအာယုံရဲ့ထင်ထက်တဲ့နေရာမှာရှိတယ်။သောတပတ္တာရုပ်ကိုသောတိန်တရီလို့ခေါ်တယ်တဲ့။အဲ့ဒါလည်းပဲသောတဝိညာဉ်စိတ်ဈာတိစိတ်တွေဟာသောတပတ္တာရုပ်ကြီးလင်းပြတ်သားမှုရှိမရှိပုံမှာအခြေခံပြီးတော့ဖြစ်ကြတာ။ဒီစိတ်တွေရဲ့ကြားခြင်းကိစ္စကိုဟောဒီသောတပတ္တာရုပ်ကလေးအထိချုပ်ထားတယ်ဟုတ်ပြီလေအသိစိတ်ကကြားတဲ့အသိစိတ်ကတော်နဲ့မဖြစ်ဒီနာကြားမှုဟာညော်နေလာပြီဆိုလို့ရှိရင်ဒီကလူကပြောရင်သိမကြတော့သိမကြတဲ့အခါကျတော့မပြောတာတော့ဆိုရင်သိချင်တဲ့စိတ်တွေပေါ့သိချင်တဲ့စိတ်ပေါ့လို့မပြောတာတော့ထပ်ပြရတယ်နားဆိုင်ပြီးတော့ထောင်ရတယ်ဒီကချုပ်ကိုင်းနေတာတော့ဆိုသောတာပတ္တာနေချုပ်အဲ့ဒါလို့နားရဲ့အကြအာယုံပတ္တာရယုံညော့နေလာတဲ့အခါဈာတိစိတ်ကပြက်ပြက်သားသားမဖြစ်လာတဲ့အတွက်ကြောင့်တချို့ကြလို့ရှိရင်သူများပါးစပ်လို့တာမြင်လို့ရှိရင်သူအတင်းပြောတယ်လို့ထင်တယ်သူကချင်းတယ်ပြက်တတာတက်နားနေတဲ့ပုဂ္ဂိုလ်ရှိသွားပြီးပါးစပ်မလှုပ်နေတယ်လှုပ်လို့ရှိရင်သူအတင်းပြောတယ်လို့ထင်တယ်ဘုန်းကြီးတို့ငယ်ငယ်တုန်းကအကြောင်းသားတွေကနားနေတဲ့ကောင်ပြောရှင်เจ้าหน้าที่เช่นเนี่ยสึกาเปียวอีตุ้ยชีบาเปียวอีตุ้ยปะจาระจาตุ้ยเทมีสวยตุ้ยโหอมาตองเนี่ยเทมีถ้ายันหลุดเนี่ยจันเนี่ยเจ้าหน้าที่ยันผิดตัวไอ้ดุลูกนี่ผิดตัดเนี่ยยาบดูว่านี่ไถ่ชุบนี่ล่ะตรงสอทอดปะตาดานี่ไถ่ชุบนะเอ้อน่ะโหပြောတာไอ้ตริยะอาจารย์อายุนี่เนี่ยที่จาติสิทธิ์ตุ้ยเนี่ยจาจีนกฤษามาဘယ်သူကနေပြီးတော့တွန်းမှုချီဆိုထားတာတော့ဆိုဒီပတာရယုတ်ရဲ့တွန်းမှုချီဆိုထားတယ်။သောတာပတာရနေရဲ့တွန်းမှုချီဆိုထားတယ်။အဲဒီသောတာပတာရလေးပေါ်မှာအခြေခံပြီးတော့ဇာတိစိတ်ဤဖြစ်ကြဖြစ်သောကြောင့်အိန္ဒိယပစ္စည်းမောတွန်းမှုချီဆိုထား။အဲဒီတိုင်းပဲသဘောပေါက်ရမှာ။ဒီမှာလည်းပဲထို့တူပဲဒါနဲ့ပတ်သက်ပြီးတော့ကမ္မထာအထုတ်မယ်ဆိုလို့ရှိရင်သောတာပတာရဆိုတဲ့ဒီအကြာစိတ်ကလေးပေါ်မှာဒီအကြသောတပတာရလေးဟာကာမဟုတ်ဘူးအိတံမမငါဥစ္စာလည်းမဟုတ်ဘူးဣသောအပ္ပတ္တိငါလည်းမဟုတ်ဘူးသဗ္ဗေသောအတ္တငါရဲ့အတ္တလည်းမဟုတ်ဘူးလို့ယုတ်တဲ့မြတ်တာဖြစ်တယ်လို့သူ့အကြောင်းတည်းသူဖြစ်လာတဲ့ယုတ်တဲ့မြတ်တာဖြစ်တယ်ဒီလိုရှုမြင်ရတယ်တဲ့အဲ့လိုရှုမြင်မှခုနကတဏမာနဒိဋ္ဌိဖယ်ရှားနိုင်မှာဖြစ်တယ်ပေါ့အဲ့ဒီမှာနတ္တမကတုမဆိုရင်မြတ်စွာဘုရားဟောတဲ့သောတံဘိက္ခုနတ္တမကတမစေတာသောတပတ္တရဆိုတဲ့အခြေယူလေးဟာသင်တို့ဥစ္စာမဟုတ်ဘူးတဲ့အဲ့ဒီပုံမှာတွေ့ကပ်ပြီးတော့မနေကြတဲ့ဖယ်လိုက်ကြတော့တွေ့တာမဟုတ်ဘူးဖယ်ရှားပြစ်လိုက်ကြသူ့ဟာမဟုတ်ဘူးအဲ့ဒါလို့ဖယ်ရှားနိုင်မှာတံဟောပိဏဣတယဒုက္ခယဝေဒတိဖယ်ရှားနိုင်ပြီဆိုရင်ဣတဒုက္ခတော့မဖြစ်လိမ့်မယ်ဟုတ်တာဖယ်ရှားခိုင်းတာဟာရုပ်ကိုဖယ်ရှားခိုင်းတာမဟုတ်ဘူးနားကိုဖယ်ရှားခိုင်းတာမဟုတ်ဘူးဖယ်ရှားခိုင်းတာကတွေ့တာမဟုတ်ဖယ်ရှားခိုင်းတာဒါ Buddhist practice ကဒီတိုင်းပဲအကြောင်းတရားကိုအဓိကထားပါဒါနဲ့ပတ်သက်ပြီးအိန္ဒိယဘာဝနာတောက်မှာဆိုရင်ဘုံနာတရားကိုမြတ်စွာဘုရားဘိတုဆရာကဘယ်လိုဟောတော့အဲ့တည်းကိုထိ ंछ ောက်ရတယ်ဆိုတော့မြေဆရာကလို့ဟောတော့မကြည့်ပဲနေခြင်းနားထောင်ခြင်းဒ
ေတွေကိုဒါခြေတဲ့ရရောက်နေတယ်။ဟာအဲ့ဒါဆိုလို့ရှိရင်လည်းမင်းတို့ကမျက်ကန်းတွေကသူ့အတူလိုလိုအိမ်တွေထိပ်ပြီးသားဖြစ်သွားပြီ။နာကန်းနေလို့ရှိရင်လည်းလိုလိုအိမ်တွေထိပ်ပြီးသားဖြစ်တော့မျက်စိကန်းတဲ့လူနာကန်းတဲ့လူရင်အဲ့ဒါမဖြစ်ဘူးလားအဲ့ချာ။ဘာလို့ထိန်းပြပါလို့မလို့တော့အဲ့ဒါမျိုးပြောတာမဟုတ်ဘူးတဲ့အဲ့ချာ။အဲ့ဒီထိမ့်သိမ့်နေဆိုတာတဲ့မျက်စိကမြင်ပြီးတော့တဏှာမဖြစ်ဘူးနားကကြားပြီးတော့တဏှာမဖြစ်ဘူးဒါဟုတ်တာလည်းထိမ့်သိမ့်တယ်လို့ပြောတာဣတရေကိုတိုးတက်အောင်လုပ်တဲ့အစားဣတရေပေါ်မှာပူပြစ်ပြီးတော့ကတ္တမှုတွေမဖြစ်ဘူးရထိမ့်သိမ့်ရမှာဒီလိုဆိုတော့နော်ဒါကြောင့်မလို့မျက်စောပြားကနားကိုဖယ်ခိုင်းတာမဟုတ်ဘူးနားပေါ်မှာတွေ့တာတဲ့အမြင်မှားနေတယ်ဒါတမှုဆိုရင်တဏအမြဲမားနေတဲ့ဒိဋ္ဌိမာလို့ထင်နေတဲ့မာနဒါကိုဖယ်ခိုင်းတာ။ဒီထို့တူပဲအနတ်ကိုရတဲ့နေရာမှာအနတ်ကိုသိတဲ့စိတ်ခန္ဓာပတ္တာရဆိုတဲ့ပတ္တာရရဲ့အထင်ချုပ်ပြီးတာ။ဘယ်နေရာမှာထင်ချုပ်တာလို့ဆိုအနတ်ရှုခြင်းကိစ္စမှာထင်ချုပ်တာ။အနတ်ရခြင်းကိစ္စမှာထင်ချုပ်တာလေ။ငတိစိတ်ဟာဒီကနဗတာရရဲ့အထက်မြတ်ရှိမရှိပေါ်မှာပုံတည်ပြီးတော့တန်သိစိတ်အဖြစ်ရတာဖြစ်တော့ကြောင်းကနဗတာရယုတ်ဒီတန်သိစိတ်ရဲ့အနတ်ရှုခြင်းကိစ္စပေါ်မှာသူကတော့မှုကြီးစိုးထားတယ်ဒါကြောင့်ဣန္ဒြိယကိုခေါ်တယ်ရှုမြင်ရမှာတော့ခုနတိုင်းပဲအဲ့ဒီကနဗတာရယုတ်ဟာယုတ်တတ်တတ်မြတ်တာဖြစ်တယ်တို့ဟာမဟုတ်ဘူးဒါကြောင့်မလို့ဣတမမနေသောအမသေဒါပေသောအတ္တလို့ရှုမှတ်ရမယ်ကနဗတာရအဒုဥ္စမဟုတ်ဘောဓိတဲ့ကြောင့်ဖယ်ရှားရမယ်သူ့ပေါ်မှာတွေ့တာပုရိဖယ်ရှားရမယ်ဟောဒီလိုပဲဟောတာเนาะသာလရဏတန်ယုံမှာဆိုရင်မြတ်စွာဘုရားဟောထားတဲ့တရားတော်တွေရှင်းရှင်းလေးလေးကြွားဝါတရားလေးတွေတဲ့ကျောင်းသုံးတဲ့တစ်ခုမှာဆိုရင်ဟောသွားတယ်ဟေးကနဗတာရယုတ်အနတ်ရဲ့ကနဗတာရယုတ်ရဲ့ဒီနှခုပေါင်းစပ်မှုကြောင့်ကာဏဝိညာဉ်ဖြစ်လာတယ်။ကာဏပတာရယုဆိုတာလည်းမမြဲဘူးတဲ့အနတ်ဆိုတာလည်းမမြဲဘူးတဲ့။မမြဲတဲ့အရာနှစ်ခုကိုဆွဲပြီးပြီးဖြစ်လာတဲ့။အတ္တိစိတ်ဆိုတာဘယ်မှာမြဲမလဲ။အနိစ္စတမ္ပုတ္တကုဒောနိစ္စဘောဣတ္တိ။တရားကအရာစကားနဲ့ရှင်းရှင်းလေးအနိစ္စကြောင့်ဖြစ်လာတဲ့တရားတွေကဘယ်လိုလုပ်နိစ္စဖြစ်မှာတော့အကြောင်းတရားကမှမမြဲတာသူ့ကြောင့်ဖြစ်ပေါ်လာတဲ့အကျိုးတရားကဘယ်မှမမြဲမလဲဆိုလိုတာကမမြဲတာကထုံလို့တဲ့ပစ္စည်းတစ်ခုကမမြဲတာပဲကြည့်ရရှင်းရှင်းပြောရရင်သိတတ်တဲ့အမေအဖေကဝေးလို့ရှိရင်ဒီသားသမီးကလည်းသိတတ်တဲ့သားသမီးပဲဖြစ်မှာပေါ့မှန်ပါဗျာဒီလိုဆိုလို့နော်ချို့တူရဲ့စီဝါဒီစနေမြတ်ဘုန်းကြီးတို့တွေစားတော့နေကြတယ်စားတော့နေကြတဲ့အခါမှာဇီဝပတာရရဲ့ထက်မြက်မှုပေါ်မှာကြည့်ပြီးတော့အရသာတွေရဲ့ထင်ရှားမှုမထင်ရှားမှုပေါ်လာအရသာတိတဲ့စိတ်ဟာလည်းပဲအဲ့ဒီဇီဝပတာရကနှောင်းမှုချုပ်ကဲ့ထားတဲ့အတိုင်းဖြစ်တာတချို့အသက်အရွယ်ကြီးလာတဲ့ပုဂ္ဂိုလ်တွေကပြောကြတယ်အသက်ကြီးမှစားတဲ့အခါကျတော့သူတို့ဘယ်လိုပြောတော့တို့ငယ်ငယ်တုန်းကဒီအသီးတွေဒီအစားအစာတွေအတော်ရတာရှိတယ်ခုကျတော့ဒီအသီးတွေကရတာမရှိဘူးလို့ထင်အသီးကရတာမရှိတာမဟုတ်ဘူးဖျာရဲ့ဒီသတ္တဝါကိုခိုင်ယူနိုင်တဲ့အနေထားကျော့ပါသွားတာအသက်ရဲ့ကြီးလာပြီဆိုလို့ရှိရင်ဇီဝပတာရဆိုတဲ့ယုတ်တရားပြောင်းလဲပြီးယုတ်လျော့လာတာဒါကြောင့်ဘုအသက်ကြီးရင်ဒါလေးကငယ်ငယ်တုန်းကစားသလောက်ရတာမရှိဘူးနဲ့ပြောကြတယ်အဲ့တော့သွားပြစ်တင်တာပဲသွားပြစ်တင်တော့ဆိုအစားအစာသွားပြစ်တင်ပြစ်တင်ရမှာကိုရှင်ဟုတ်ကဲ့အဲ့တော့ကိုလျာကဇီဝပတာရကကျော်ပါသွားသည့်အတွက်ကြောင့်ခုနကလယတိဆိုတဲ့ကိစ္စမှာသူကနှောင်းမှုချုပ်ကဲ့ထားသည့်အတွက်ကြောင့်လယတိစိတ်တွေမှာလယတိစိတ်တွေရဲ့တည်ခြင်းကိစ္စအစွမ်းထက်လာမရှိတော့ဘူးတရားရှိဖို့ရှိနေရတာဒုရဘဲဇီဝဟာယုတ်တရားတတ်တတ်များလားဖြစ်တဲ့အခါမဟုတ်ဘူး။ဘာဥစ္စာမဟုတ်ဘူး
ဘာရဲ့အတ္တမဟုတ်ဘူးဒါကြောင့်ကိုတွေ့တာပြီးတော့မနေနဲ့ဖြေရှားရမယ်တွေ့တာမှုတွေကိုဖြေရှားရမယ်အလုံးကတပြေးညီအညီတည်းပဲမျက်စောပြောင်းတော့အဲ့တော့ဆိုင်ရဆိုင်ရမျက်စိနဲ့အစင်းလေးကိုမြင်တဲ့အခါလည်းပဲဒီသဘာဝတရားလေးတွေကိုစဉ်းကျင်ပြတတ်ဖို့အဲ contemplation လို့ခေါ်တာဒီစဉ်းကျင်မှုစွာလေးတွေကလည်းနောက်ဆုံးမှာဝိပဿနာဉာဏ်ကိုရင့်သွားစေနိုင်တာပေါ့အတန်လေးကြားတဲ့အခါမှာလည်းဒီစွမ်းအားလေးတွေကိုဒီလိုဖြစ်ပုံလေးတွေဆင်ခြင်သုံးသပ်ပြီးနှာခေါင်းကအနံ့လေးရတဲ့အခါမှာအနံ့ရတဲ့အရာကြားတဲ့ဒီသဘာဝတရားလေးတွေကိုဆင်ခြင်သုံးသပ်ပြီးပုံလျာနဲ့အစာအာဟာရကိုစားလိုက်စားလိုက်တရားတာခံနိုင်ခံနိုင်ဒီသဘာဝတရားလေးတွေကိုဆင်ခြင်သုံးသပ်ပြီးအဲ့ဒီပုံမှာတဏှာရာဂမဖြစ်အောင်ခိတ်သိမ်းဆောင်ရှောက်တာဒါကပ္ပထာအဲ့တော့ချုပ်ကန်နေတဲ့သဘောလေးတွေကိုဒီမှာတော့ခေါ်တာအိန္ဒိယပစ္စယောကာယပတာရကာယပတာရဆိုတာခန္ဓာကိုယ်မှာဗေဒယာစံကြည့်ကြည့်ဖြစ်ရင်သိတဲ့နေရာလေးတွေစပေးဖြားလေးတွေကြတော့ယုတ်တည်းမသိဘူးမသိရင်ကာယပတာရမရောက်ဘူးလို့ပြောရမှာနော်ကာယပတာရရောက်တဲ့နေရာဆိုရင်ဖြစ်ရင်တော့စဉ်ဆက်တဲ့ရှိတဲ့နေရာကကုန်ပြီဒါကြောင့်မလို့ကာမတာရကိုပျက်စီးစေတတ်တဲ့အပရိုစီဆိုတဲ့ယောဂမျိုးတွေပါတယ်ဖြစ်လာလို့ရှိရင်ဆရာဝန်တွေကအခလေးနဲ့ထောက်ပြီးစမ်းတာပေါ့ကာမတာရရှိမရှိသိအောင်နော်အဲ့လိုစမ်းလိုက်လို့ထိတာမသိဘူးဆိုလို့ရှိရင်ဒီနေရာမှာဆက်ဆက်တဲ့မရှိဘူးသူကလည်းပျက်စီးတတ်တဲ့သဘောပဲယောဂကြောင့်ပျက်စီးတာလည်းရှိတယ်သဘာဝကြောင့်ပျက်စီးတာလည်းရှိတယ်သဘာဝကြောင့်ပျက်စီးတာဘုရားတို့ကိုယ်တွေပဲငယ်ငယ်တုန်းကသူများခဏကမဆော့တဲ့ဆိုရှင်သူများမဆော့တာလို့ရှင်အဲ့လိုမှားရတာလေခြေတော့ကကိုယ့်ကိုယ်ခြေတော့ကကိုယ့်ခဏအန်ကြသိအသိဘူးလို့ရှိနေတယ်တော့ပေါင်နေဘလောက်ခြားတာရခဏအရင်ဒီဘလောက်များများကောက်ဆွကြည့်လိုက်ရင်ကိုယ့်ခဏနဲ့ကိုယ့်မှာတခြားခဏဆိုရင်ပြီးတဲ့ခြေတော့ကအဲအခုတက်ကြီးလာတော့မသိတော့သူများခဏမှားမှားပြီးဆွတ်သွားပြီတဲ့ကာဗတာရရဲ့ပစ္စည်းလာတဲ့သဘောအသက်ကြီးလာပြီဆိုရင်တော့ဒီအာယုန်တွေဟာဒီဆက်ဆက်တွေကပတာရယုန်တွေဟာအားနေလာတယ်ဆိုတဲ့ဒီပဲညသူကချုပ်ကင်ထားတာအရင်တော့ကတော့သူထက်မြက်နေတဲ့အချိန်မှာထိတိစိတ်သူကချုပ်ကင်ထားတယ်မှန်မှန်ကန်ကန်သိဟောသူရောပါလာတဲ့အခါကျတော့ထိတိစိတ်တော့လည်းမဖြစ်တာဒီအတွက်ကြောင့်ထိတိစိတ်ရဲ့အားပြောသွားတဲ့အတွက်ကြောင့်ဘုဗနာဘောပဲနဲ့ဒုယကနာမမစီသွားတာမျိုးတွေခဏခဏချောဆွကြည့်ရုံနဲ့လည်းမသိဘူးဘုဗနာမှာဒုဗနာမှာခြေတော့ပေးလို့မရဘူးမျက်စိပေးရခါလေးကျတော့မျက်စိပေးပြန်တော့လည်းမျက်စိကလည်းခဏတည်းတူးနေမသိပြန်အဲ့ဒါကြတော့အမှတ်သားကလေးလှုပ်ထားရမြန်ဒါမို့တချို့ဘုန်းကြီးတွေရှိမှစာလေးတွေရေးရတာကဝါးအေးမှာဘုန်းကြီးတို့နိုင်ငံတော်ကိုသံဃာဝန်တော်အစီအပေးကောင်းလာစမ်းစတဲ့ဆိုရင်တော့တော့ရင်တော့ခေါင်းကြီးတို့လည်းအဲ့ဒီဖွဲ့တဲ့ပါတော့အစည်းအဝေးကထွက်ပြီဆိုလို့ရှိရင်ခဏအရာ30လောက်ကျတယ်။ဘာဖြစ်လို့မဆီသွားကြတာရှိရလဲ။နောက်ကတော့ကိုယ်ကနဲ့မဟုတ်တော့မယူဘူးဒီတိုင်းပြစ်ထားတာ။အဲ့ဒါခဏအရာပေါင်း30လောက်30လောက်ကျန်နေတယ်။ရှေ့ကထွက်သွားတဲ့အသက်ရွယ်ကြီးတဲ့ဆရာတော်ကြီးတွေကမဆီသွားကြခဏ။အဲ့လိုဖြစ်တဲ့အဲ့ဒါဘာလို့ပြတာတော့ဆိုကာပတာရဆိုရင်ဒီကာယိတ္တိရဲ့ယောနယ်လာဖို့ကြောင့်ခေါရထိတိစေသူကနေထိချုပ်ထားသည့်အတိုင်းဖြစ်လာရတာဒါသဘာဝတရားပဲเนาะဒီတော့ဟိုရည်ရွယ်ပြီးတော့ဒီနေရာမှာကာယပတာရယုတ်ကိုကာယိတ္တိလို့ခေါ်တယ်တရားရှိမှပုံကတော့ခဏတိုင်းပဲစကုပ္ပတာရရှုသလိုပဲသူ့ကိုရှုမှားရမယ်။ကိုထိုင်းနေတဲ့အခါပဲဖြစ်စေ၊အိပ်နေတဲ့အခါပဲဖြစ်စေ၊ကိုခန္ဓာကိုယ်ကတခုခုထိနေတဲ့အခါပဲဖြစ်စေ။ဘယ်လိုနည်းနဲ့ဖြစ်ဖြစ်ထိတာလေးကိုကြည့်ပြီးတော့ထိတိစိတ်ကလေးပေါ်လာမို့ကာပတာရနဲ့စမသုလက်နှောင်းထိရင်တစ်ချောင်းကဖွတ်တပ်ပတ်တစ်ချောင်းကကာပတာနာပေါ့။အိယာပေါ်ဆိုလို့ရှိရင်အိယာကအေးတာရှိမယ်၊နွေးတာရှိမယ်၊ပျော့တာရှိတယ်၊မာတာရှိတယ်။
ေရကဖွတ်တာပါကိုယ့်ရဲ့ခန္ဓာကိုယ်ကကာပတာအဲ့ဒီနှစ်ခုထိတိမှုတွေကိုဖြိလိုက်လို့သိလာတဲ့အသိစိတ်တွေသဘာဝတရားတွေဟာဆရာဆရာအကြောင်းတွေကြောင့်ဖြစ်ပေါ်လာမှုတွေနှလုံးသွင်းပြီးတော့ကာယတာရဟာလည်းငါမဟုတ်ဘူးနော်ကာယပတာရဟာလည်းငါမဟုတ်ဘူးဖွတ်တာပါကလည်းငါမဟုတ်ဘူးဒီတကုပေါင်းစုံပြီးကြောင့်ဖြစ်လာတဲ့ကာယဝိညာဉ်စိတ်ရှိသည့်စိတ်ကလည်းငါမဟုတ်သဘာဝတရားတွေဒီဘက်ကသူ့အကြောင်းနဲ့သူဖြစ်ထားတာဖြစ်တယ်သဘာဝတရားတက်တက်ပဲဖြစ်တယ်ငါလည်းဆက်ရှင်ရှိဘူးဆိုတာရှင်းရှင်းလေးပြန်အောင်ရှင်းပါရအဲ့ဒါဟာကမ္မထာပါဝနာရှင်းပါတယ်ဖြီးတိုင်းထီတိုင်းအဲ့ဒါတည်ထားပြီးရှင်းပါရအလေးချက်လေးလုတ်ပြီးလာတဲ့အခါကျတော့နောက်ကျတော့ဒီအသိဉာဏ်ရှင်းတန်းထွားကြရမှာပေါ့။ဟုတ်ပါဘူး။ဟောတတ္တဝါဆိုတာအခုလို့ဉာဏ်ရှိရှိတယ်၊နားရှိတယ်၊နှာခေါင်းရှိတယ်၊တရားရှိတယ်၊ခန္ဓာကိုယ်ရှိတယ်။ဒါရင်းလားလို့ဆိုတော့ချုပ်ကဲ့ပုရိတခုရှိတယ်။ဣဋ္ဌိန္ဒရေတဲ့ပုရိသိန္ဒရေတဲ့ချုပ်ကဲ့ပုလေးတဲ့ဣဋ္ဌိန္ဒရေဆိုတာဣဋ္ဌိဘာဝယုတ်ပြောတာအမျိုးသမီးဖြစ်ဖို့ရိုးစိဆိုသော female တော့ဘော femininity လို့ခေါ်တယ်ဣဋ္ဌိဘာဝယုတ်ဒီဣဋ္ဌိဘာဝယုတ်ကဘယ်မှာရှိတော့ဆိုဒီလိုလုံးမှပြတ်တတ်နေလို့ရှိသူကဘာကိုချုပ်ကန်နေတော့ဘာကိုလွှမ်းမိုးထားတော့ဆိုအဲ့ဒီဣဋ္ဌိဘာဝယုတ်တွေကကိုယ်အနံမှာလွှမ်းမိုးထားတဲ့အတွက်ကြောင့်ဣတိဘာဝယုတ်ရှိတဲ့အမျိုးသမီးတယောက်ရဲ့ပြောပုံဆိုပုံအတန်အလေထားသွားတာလားတိပိယနဲ့ပြောဖြစ်တယ်။အဲ့တော့သူကနှောမိုးထားတယ်လို့ပြောတာ။စိတ်လေးစိတ်ထားကိုလည်းသူကနှောမိုးတယ်။အမျိုးသမီးတယောက်ရဲ့စိတ်လေးစိတ်ထားအမျိုးသမီးတယောက်ရဲ့အပန်းအမျိုးသမီးတယောက်ရဲ့သွားလာပုံပူဟန်ပြောပုံဆိုပုံသူကထိန်းချုပ်ထားတော့အဲ့ဒီဣတိဘာဝယုတ်လေးရဲ့ထိန်းချုပ်ဒါကြောင့်သူ့ကိုဣန္ဒရေလို့ခေါ်တာဣဋ္ဌိန္ဒရေလို့ခေါ်တာအဲဒါဖိုယုံမယုံပေါ့ဟောအမျိုးသားကြတော့ဣဋ္ဌိန္ဒရေပုရိသိန္ဒရေဘုံဘဝယုံအဲ့ဒီဘုံဘဝယုံဟာလေခန္ဓာကိုယ်တကူလုံးမှတတ်ပြီးတော့တည်နေတယ်အဲ့ဒီနှက်တည်တဲ့သဘာဝတရားရှိနေလို့ရှိရင်အဲ့ဒီဘုံဘဝယုံလွှမ်းမိုးထားတဲ့ပုဂ္ဂိုလ်ရဲ့အတန်ကကြီးတယ်နော်သွားရလာတာခကြညာပြောရဆိုတာလဲခကြညာဟိုလူလူညာညာပေါ့အဲ့ဒါလို့မတူတဲ့အမျိုးသမီးတွေနဲ့မတူတဲ့အမှုရတာဖြစ်တာလူရဲ့အနေထားရောမတူတာဒီလိုမတူညီမှုတွေကိုဘယ်သူကထိန်းချုပ်လို့ဆိုရင်ဒီဣဋ္ဌိန္ဒရေတို့ပုရိသိန္ဒရေတို့ကထိန်းချုပ်နေတာဘယ်လိုမှန်းဒါတွေအားလည်းပဲယုတ်တရားတက်တက်မြတာဖြစ်တယ်ဒီယုတ်တရားတွေကဘာကြောင့်ဖြစ်တာတော့ကံကြောင့်ဖြစ်တာလို့ပြောကံကြောင့်ဖြစ်တာဒီကံကြောင့်ဖြစ်တယ်လို့ဆိုတဲ့ထဲမှာဣဋ္ဌိတရေလည်းပဲကံကြောင့်ဖြစ်တယ်ပုရိသိန္ဒရေလည်းကံကြောင့်ဖြစ်တယ်လို့ဆိုလို့ရှိရင်ဘယ်ကံတော့လို့ပြောပြောနော်ဘယ်ကံတော့ဆိုတာစဉ်းစားအဲ့တော့စာရဲတိုင်းပြောရမယ်ဆိုလို့ရှိရင်ဣဋ္ဌိတရေဣဋ္ဌိဘာဝယုတ်ဖြစ်တာအကုသိုလ်ကံကြောင့်ဖြစ်တာနိုင်ငံညာကပရိသတ်တော့အဲ့လိုပြောရင်ရဖြစ်ရမပြောဘုန်းကြီးတို့ရှောက်နေတယ်အဲဆိုနိုင်ငံညာကပရိသတ်ကသူကအယူအဆတစ်မျိုးရှိတယ်ဒီဘုရားဘာသာတွေထဲမှာပြောလို့ရတယ်အဲ့ဒါပြောရင်သူတို့ညင်းမှာပဲဖြစ်ချင်တယ်နော်စာရတဲ့ပြောမယ်ဆိုရင်ဒါအထက်ကရာထဲမှာရေးထားတာဆိုရင်အကုသိုလ်ကံကြောင့်ဣဋ္ဌိဘာဝယုတ်ဖြစ်တယ်ဘုဒ္ဓကညာဘုံမှာဝင်ဖြစ်တယ်လို့ရေးထားတယ်။အဲ့တော့အမျိုးသမီးတွေဘွားမနေနဲ့ပေါ့။အမျိုးသမီးဘွားရောက်ရတာအကုသိုလ်ကညာရောက်ရတယ်လို့ပြောတယ်။ဟုတ်တယ်ဟုတ်တယ်အကုသိုလ်ကညာရောက်တယ်ဆိုတာကာမိသမိစ္ဆာဆရာကကျူးလွန်တဲ့ယောက်ျားတယောက်ကအမျိုးသမီးဖြစ်တယ်လို့ပြောတာပေါ့။သို့တော်အမျိုးသမီးတွေကမျိုးသားဖြစ်ခွင့်မရှိဘူးလားဆိုရှင်။ဘယ်လိုလုပ်ဖြစ်ခွင့်ရှိလာတော့လို့ဆိုလို့ရှင်ခုနကအမျိုးသမီးဘဝပေါ်မှာစန္ဒတွေ့တာမှုပြတ်ရစိတ်ကပြတ်ရပြတ်ပြီးတော့ကုသိုလ်ကောင်းမှုလုပ်နိုင်လို့လည်းမျိုးသားဖြစ်ရပါလို့ wish to ပြင့်ထန်တဲ့စန္ဒတစ်ခုထားကုသိုလ်ကောင်းမှုလုပ်ရမယ်
အဲ့ဒါဆိုလို့ရှိရင်မျိုးသမီးတယောက်မျိုးသားဘဝရပြန်ရနိုင်တယ်။အော်နိုင်ငံခြားအမျိုးသမီးတွေလို့သွားပြောလို့ကတော့သူတို့အကုသိုလ်ကြောင့်ဖြစ်နေဆိုရင်တော့အဲ့ဒါရန်တွေးမသေးချာတယ်။ရန်တွေးမသေးချာတယ်။သူတို့ကအဲ့ဒါကိုလက်ခံ။သို့တော့ဟာတာတလေးနေအထက်ကတာတော့ဘာလို့ရေးထားတာလဲကိုကြည့်မယ်ဆိုရင်ဒီတိုင်းပဲရေးတယ်။ရေးထားတဲ့အတွက်ကြောင့်အာဒီတက္ကရာဆရာတွေပါသူတို့ကပြန်မာတော့မှာတော့မဟုတ်တန်တရားတွေရေးတယ်ပြောတော့မှာအဲ့တော့မျိုးသမီးတယောက်ကမျိုးသမီးဘဝကြီးပဲဆက်ဆက်ပြီးတော့ဘာကြောင့်ဖြစ်တာတော့လို့ဆိုဖြစ်မှာပေါ့သူကဒါကိုဂျင်းတတ်တယ်မျိုးသမီးဘဝကိုဂျင်းတတ်နေတယ်ဂျင်းတတ်နေလို့ရှိရင်မျိုးသမီးဘဝပဲဆက်ဆက်လာပထမဖြစ်တာတော့အကုသိုလ်ကြောင့်ဖြစ်တာနောက်တာကျတော့ဂျင်းတတ်ကျင့်တတ်နေတဲ့အတွက်ကြောင့်ဖြေရမလို့မြောက်နိုင်ဘူးပေါ့။အေးမကျင့်တတ်တော့ဘူး။အမျိုးသားဖြစ်စီဖြစ်ချင်တယ်ဆိုလို့ရှိရင်တော့အဲ့ဒါဖြစ်တယ်။ဘုရားတို့မေတော်ကြီးဆိုလို့ရှိရင်ကုသကောင်မှုလုံးနဲ့လုံးနဲ့ယောက်ျားဆင်တဲ့ဖြေရပါလို့ဒီလိုဆုတောင်းတာကြား။တော့ဘဝမေတော်ဘုမလို့။ဘာဖြစ်လို့လဲဆိုယောက်ျားဖြစ်တယ်နော်။အဲ့ဒါလို့ဆိုတယ်ဣတိဘာဝယုံနဲ့ဘုံဘာဝယုံပါဒါဘယံနေစလာတာတော့ဆိုကုသိသိဗ္ဗဆရာတွေကတော့ပြောပါဟောဟောမုံဘာလို့ညာလို့ပြောပါအဲ့ဒီဟောမုံကဘူကလောက်တာတော့ဆိုရင်တော့ကံပဲပေါ့အဲ့တော့ဘုဘက်ကိုလိုက်ရှာမယ်ဆိုရင်ကံပဲအဲ့ဒီကံနေရာကျတော့တို့ကဘာနဲ့အစားထိုးဘုရားသခင်ကသင်းတာနဲ့အစားထိုးအဲ့တော့ကိုလုံးတဲ့ကံတရားတွေကိုယ်တဏ္ဍာမှာဖြစ်တာပဲရှင်တဏ္ဍာမထေမြတ်လွန်ခဲ့တဲ့ဘဝတွေတော့ခုနှစ်ဘဝလောက်ကအမျိုးသမီးဖြစ်ခဲ့ဆတ်တော်ကြီးဆွေဝဲထဲမှာဒါရကသဝဆတ်မှာရုษာမင်းသမီးဆွေဆန္ဒနာလောက်သူကအမျိုးသမီးကိုရောက်တော့ဘာဖြစ်လို့ရောက်သွားတာတော့ဆိုကာဝိတုမိဆာဆရာကနေချုပ်လို့ပဲရောက်တာအဲ့တော့အာဟုသူကြောင့်ဖြစ်တယ်ဆိုတာအဲ့ဒါကိုပြောတယ်အဓိကအာဟုသူကြောင့်ဖြစ်လာတဲ့ဘဝလေးမှာပျော်နေတယ်တချို့ပျော်နေတယ်ဒီဘဝလေးကိုချိန်နှက်တယ်ဒီဘဝနေရတာဟိုလည်းပေါ့ခြေနှက်နေတဲ့အကောင်ခြေနှက်တော့လည်းခြေနှက်ဆရာပဲအမျိုးသမီးသုံးပစ္စည်းရဲ့ပုံများအဲ့တော့ဒီဘဝလေးသူတို့ခြေနှက်နေတဲ့အတွက်ကြောင့်ပြောင်းလဲဖို့ဆိုတာသူတို့ကိုယ်တိုင်ကဆန္ဒမရှိဆန္ဒမရှိတဲ့အတွက်ကြောင့်ပြောင်းလဲဖို့ဆိုတာမဖြစ်ဘူးဘဝဆိုတာဒီလိုပဲตายာဖို့ကတွန်းပို့သွားတာပဲအဲ့ဒါအဋ္ဌိတ္တရေနဲ့ပုရိသေတ္တရေပြမို့ချုပ်ကိုက်ပုံမှာအဲ့ဒီတိုင်းအားရီကိုလှမ်းမို့ထားတာတော့အမူအရာတွေကိုတွောမို့ထားတယ်ပြောင်းအောင်ဆိုမှုတွေကိုတွောမို့ထားတယ်အတန်ကိုတွောမို့ထားတယ်ဒီတစ်ခါတစ်ခါကျတော့အစီငေါ်မတက်တာလည်းရှိတယ်အမျိုးသမီးကယောက်ျားသားကြီးဖြစ်နေတာလည်းရှိတတ်တယ်ဘာသာဝတရားနဲ့တခါတလေမှားသွားတာရှိတတ်တယ်ပေါ့နော်ဒီသောဘုံခန္ဓာကိုယ်အခြေအနေမတူတဲ့အခါကျတော့အမျိုးသမီးကအတန်ဟောကြီးနဲ့ဖြစ်နေတာရှိတယ်ပေါ့နော်။ဒါအမျိုးသားဖြစ်ပြီးတော့တခါမိမသားနေနဲ့လည်းဖြစ်ချင်ဖြစ်နေတာ။ကာမမှုလေးတွေကရှင်ဝင်ရပဲပြောရတာ။မာယာမှုလေးတွေတော့သွားဝတရားမှလည်းပဲရှိတာပဲနော်။ဒီကောင်းပြီအဋ္ဌိတ္တရေပုရိသေတ္တရေဆိုတော့သတ္တဝါတွေဟာဒီလိုပဲမျက်စိနန္ဒတရားကိုဆိုတာတွေနဲ့တိဆောက်ထားပြီးတော့ဒီထဲမှာကိုယ်ယုတ်မယုတ်ဒီပဲပါလာတယ်အဲ့ဒီလိုပါလာတဲ့တတ္တဝါဟာဘာနဲ့ရှင်သန်နေတော့ဆိုတော့ဒါကဇီဝိတ္တတွေဆက်ပြီးပြန်ဇီဝိတ္တတွေကဒီတဘာဝတရားတွေဆက်ဆက်ပြီးတော့ဖြစ်ဖို့ရတယ်ဥပမာပဲအခုခေတ်သိပ္ပံနေပြောသလိုဆဲဆိုတဲ့ class လေးတစ်ခုပြတ်သွားရင်အဲ့ဒီဆဲလေးကနောက်ထပ်တစ်ခါသိပ္ပံဖြစ်လာတယ်အဲ့ဒီလိုပြတ်သွားပြီးအသိပ္ပံဖြစ်အောင်ကဘယ်သူကထိမ့်ပေးနေတာတော့ဆိုဇီဝိတ္တကထိမ့်ပေးဆဲလေးပြက်ပြီးတော့ဒီဇီဝိတမရှိတော့ဘူးဇီဝိတကနေပြီးတော့ထိသိမ်းဆောင်ဆောင်ကိုမရှိတော့ဘူးဆိုပြက်သွားတဲ့ဆဲလေးကနောက်ထပ်အစားပြန်ဖြစ်မှုရှိတယ်။ဆိုလိုတာလို့တိပိတိပိမှာအောက်ကအပြစ်ကလေးရှိနေသေးတယ်ဆိုလို့ရှိရင်အကိုင်းလေးခုတ်လိုက်လဲပြန်ပြီးတော့ထွက်လာတာပဲ။အရွက်ကလေးဖဲလိုက်လဲပြန်ထွက်လာတာပဲ။အညွန့်လေးချိုးလိုက်လဲပြန်ထွက်လာတာပဲ။ဟောအပြစ်ကိုချိုးလိုက်ပြီးဆိုလို့ရှိရင်အပြစ်ကိုတူးလိုက်ပြီးဖြတ်လိုက်ပြီးဆိုရင်ခုနကလေးမလာတော့ဘူးနော်။အဲ့ဒါမျိုးလိုပဲဇီဝိတ္တတွေဆိုတာရှင်းတန်းနေဖို့ရအတွက်ကမ္ဘာစာယုတ်တွေရှင်းတန်းဖို့ရအတွက်ထိမ့်ပတ်နေတာအဲ့တော့ပေါင်းလိုက်တဲ့အခါကျတော့ဒီမှာ
สกุปตาระโทตปตาระฐานปตาระสีวปตาระกายปตาระปตาระยุคากุเยดิฐิภาวะยุคโภมภาวะยุคโสเรติยุคนี่เอาป้องไล่ได้ขาจะတော့ชูป้อง9คู่เนาะสีวิฏะเยสีวิฏะเยสกุปตาระโทตปตาระกานปตาระสีวปตาระกายปตาระดิฐิภาวะโภมภาวะอารมณ์6คู่ဒါရီကမ္ဇာယုတ်တိပဲခေါ်ကညာဖြစ်တဲ့ယုတ်တိအဲ့ဒါတွေကဆံရဆံရကိစ္စတွေမှာတို့ကတော့မဟုတ်ကြီးဆိုတာတို့ကဣတရေလို့ခေါ်တယ်ဣတရေလို့ခေါ်တာဒီဟာနောက်တစ်ခါတန်တရားတွေကိုတော့မဟုတ်ကြီးဆိုထားတာကိုလည်းရှိသေးတယ်အဲ့ဒါကိုလည်းပဲဇီဝိတ္တရေလို့ပဲခေါ်လိုက်တယ်အဲ့တော့ဇီဝိတ္တရေဆိုတဲ့အချက်မှာနှစ်ခုဆိုင်တယ်ပေါ့ယုတ်ဇီဝိတ္တရေနဲ့အန်ဇီဝိတ္တရေအတရားတွေလည်းပဲထထထထဖြစ်တယ်အောင်ခေါဏနာစီဝိတ္တတွေကနေဖြန့်တီးပေးနေတယ်။ရုပ်စီဝိတ္တတွေကပ္ပဇာယုတ်တွေထထဖြစ်အောင်လည်းပဲဒီရုပ်စီဝိတ္တကနေပြီးတော့ဖြန့်တီးပေးနေတယ်။ဒီလိုဆိုလို့တော့အဲ့ဒါမျိုးလို့ဒါသတ္တဝါတွေရဲ့အခြေအနေတစ်ခုပြောပြပြီးတော့အဲ့ဒါလိုအခြေအနေရှိနေတဲ့သတ္တဝါတွေဟာသတ္တဝါလို့ဖြစ်လာပြီဆိုလို့ရှိရင်အားရရှိလာတော့သတ္တဝါတွေမှာအဓိကခံစားချက်ကလေးတွေရှိအဲ့ဒီခံစားချက်ဆိုတာဘာလို့ဆိုရင်ဣန္ဒြေ၅ပါးဝေဒနာနဲ့ပတ်သက်တဲ့ဣန္ဒြေ၅ပါးဒုက္ခဣန္ဒြေဒုက္ခဣန္ဒြေသောမနဣန္ဒြေသောမနဣန္ဒြေဥပိ္ခဣန္ဒြေခံစားချက်နဲ့ပတ်သက်ပြီးတော့၅မျိုးပြောတယ်အဲ့ဒီလိုခံစားချက်တွေကြောင့်မို့လို့သတ္တဝါတွေဟာဝေဒနာမစ္ဆေယတဏှာလို့ဆိုပြီးတဏှာတွေဖြစ်နေကြတာခံစားချက်မရှိဘူးဆိုရင်တဏှာဖြစ်เสียအကြောင်းမရှိဘူးเนาะအခုလိုသက္ကုသောတာကနာဇီဝကာယတွေရှိတယ်အဋ္ဌိဘာဝဘုံဘာဝတွေရှိတယ်ဒါတွေရှိနေသည့်အတွက်ကြောင့်ခံစားချက်တွေကလာတယ်ဒုက္ခတဲ့ကာယကကိုယ်နဲ့ပတ်သက်တဲ့ခံစားချက်ဒုက္ခတဲ့ကိုယ်နဲ့ပတ်သက်တဲ့ဆင်းရဲတဲ့ခံစားချက်သောမနတ္တစိတ်ထဲကဝန္တာမှုသောမနတ္တစိတ်ထဲကဝန်နေမှုဥပိ္ပခဝန္တာဝန်နေမထင်ရှားဘူးအဲ့ဒီလိုခံစားမှုတွေ၆တ attva တွေဟာညင်ညူးနေရတယ်ဝေဒနာပစ္စယတဏှာဆိုတာဖြစ်ရတယ်ဣန္ဒြေတွေမှာလည်းပဲအဲ့ဒီခံစားမှုတွေဟာသူ့ရဲ့စိတ်ကိုနှောမိုးထားတာဖြစ်သောကြောင့်ဣန္ဒြေယပြောဝေဒနာတွေဟာခံစားမှုပေါ်မှာသူကနှောမိုးထားတယ်ခဲအဲ့ဒါနှောမိုးထားတာဓာရီကဘာတတ်နိုင်လို့ဆိုဘာမှတတ်နိုင်ဘူးသဘာဝတရားအတိုင်းတိုင်းပဲရှိတယ်နော်ဆရာဆရာတာဖြစ်လာလို့ရှိရင်ဆရာဆရာကိုတော့မဟုတ်တော့ဘူးသို့တော့အဲ့ဒီအိန္ဒြေတွေမှာအဲ့ဒီလိုခံစားမှုတွေနဲ့တန်တရာလဲနေရတဲ့အချိန်မှာတန်တရာထွက်ပေါက်မရနိုင်ဘူးလားလို့ဆိုရနိုင်တယ်အဲ့ဒါတွေကျတော့ထူထောင်ပြီးတော့ပြရမယ်ဘာတွေတော့ဆိုပြီးဆက်ပြတယ်သတ္ထေတ္တရေတဲ့ဝိရိယေတ္တရေတတေတ္တရေသမာဓိတ္တရေပဉ္စိတ္တရေအဲ့ဒါကတော့ခန္ဓာကိုယ်ထဲမှာဆိုးစအနေနဲ့ရှိပေမဲ့ထူထောင်ပေးရမယ်ကြီးထွားလာအောင်လုပ်ရမယ်အတ္တိတ္တိကံကံရေးအကျိုးအယုံကြည်မှုတွေဘုရားကုံတရားကုံသံဃာကုံယုံကြည်မှုတွေမင်္ဂလာဆုံးဖြတ်နိုင်မှုတွေယုံကြည်မှုကိစ္စမှာနှောမှုကြီးဆိုးထားနိုင်တယ်တတ္တိတ္တိအဲ့တော့တတ္တဟာကိုယ်တဏ္ဍမှာထူထောင်ပေးရမယ်တရားလူတဲ့အောင်လုပ်ရမယ်တရားဖြစ်တယ်နောက်တစ်ခါဝိရိယတရေဇုဘာအထုတ်တာဇုဘာအထုတ်ဘူးဆိုတာမနေ့ကပြောခဲ့တယ်လို့ပဲပြေဆုံးမှုရယ်ဖယ်ရှားမှုရယ်ဖြစ်စေမှုရယ်တိုးပွားအောင်လုပ်မှုရယ်ဒီလေးမျိုးပဲဝိရိယဆိုတာအဲ့ဒါကြိုးစားရမယ်အဲ့ဒီကြိုးစားမှုဖြစ်သံတရားဝဆဲကလျှောက်နိုင်ဝိရိယတရေဝိရိယကိုလည်းထူထောင်ရမယ်သတ္တိတရေဝိရိယတရေတတိတ္တိတတိကိုလည်းထူထောင်ရမယ်တတိထူထောင်ဖို့ရတဲ့တတိတမစေညာပပဆိုပြီးမဟာတတိပဏ္ဍသမဟောတာရရှိတယ်။ဟောရင်သွားတယ်လို့သိတယ်နော်အဲ့ဒါလို့တတိတရားကိုထူထောင်နေရကာဏုပတနာတတိပဏ္ဝေရဏာတုပတနာစိတ်တတိပတနာဓမ္မတုပတနာဆိုတဲ့တတိခံ၄မျိုးနဲ့တတိထူထောင်ဖို့ထူထောင်နေမြတ်စွာဘုရားဟောတာအဲ့ဒီခြင်းစဉ်တွေကိုခြင်းခြင်းဖြင့်တတိတရားကိုထူထောင်ရမယ်
အဲ့ဒီထူထောင်မှုကလည်းအမှတ်ရဖို့ပေါ်မှာသူ့ရဲ့မတူတဝါဖြစ်တဲ့တရားတွေပေါ်ရှင်ပဲတရားတွေပေါ်မှာတော်တော်လို့ထားတယ်တတ္တာကယုံကြည်ပြီဆိုရင်တတ္တာနဲ့အတူတဝါဖြစ်တဲ့စိတ်စေတသိက်တွေကလည်းယုံကြည်မှုကိစ္စအရလို့လေသူကအောက်ဆုံးလိုက်နေတာကိုဝိရိယကြိုးစားပြီဆိုရင်ဉာဏ်နဲ့စိတ်တွေကပြင်းနေလို့ဖြစ်တတ်မှာပဲဝိရိယနဲ့ရှင်တဲ့စိတ်တွေကလည်းကြိုးပမ်းအားထုတ်မှုဖြစ်တာတတိတရားကအမှတ်ရနေပြီဆိုရင်ဉာဏ်နဲ့သူနဲ့ရှင်ပဲစိတ်တွေကလည်းအမှတ်ရတာဖြစ်တာအဲ့ဒါလို့နှောင်းမို့ထားတာဣထုတုရဲ့တမဋိဋ္ဌိစိတ်တွေကိုအာယုတကူတွေပေါ်မှာစုစည်းထားတယ်ကောင်းစွာထားနိုင်တဲ့အနေထားတစ်ခုရတာသူထားသည့်အတွက်ကြောင့်တမာတိရဲ့စွမ်းအားကြောင့်ဉာဏ်နဲ့စိတ်တွေစေတဲ့သိတွေသူနဲ့တူတူကရှင်တဲ့စိတ်တွေစေတဲ့သိတွေကလည်းအာယုတကူတွေပေါ်မှာစုကြတာဟောဒါသူရဲ့နှောင်းမို့ထားမှာပဲချုပ်ကင်ထားမှာဝိညာဉ်တွေဆိုတာဝဲဝဲပြပြအမှန်တရားသဘာဝတရားကိုသိရှိတဲ့ကိစ္စမှလည်းပညာကဆံရဆံရသူနဲ့အတူတူဖြစ်တဲ့တရားတွေကိုတော့မကြည့်ဆိုထားတာအလုံးဟာဝဲဝဲပြပြသိလာကြတယ်ဟုတ်ဟောဒီလိုဖြစ်လာတာပေါ့နော်အဲ့ဒါလို့ဒီ၅မျိုးကမိမိတို့တဏ္ဍာမထူထောင်နေအဲ့ထူထောင်တဲ့အခါမှာပြင်းငိမ့်တည်းရဲ့အဆင့်အတန်းမတူညီတာလေးတွေကိုဆက်ပြီးတော့ပြတယ်ပြင်းငိမ့်တည်းဟာစဘာသောအမှန်ပုရုဇဉ်ပုဂ္ဂိုလ်တွေမှာရှိတဲ့ပညာတွေသောတာပန်ပုဂ္ဂိုလ်တွေမှာရှိတဲ့ပညာတွေဉာဏ်နဲ့သိခပုဂ္ဂိုလ်တွေတဏ္ဍာမှာရှိတဲ့ပညာတွေနဲ့ရဟတာပုဂ္ဂိုလ်မှာရှိတဲ့ပညာတွေရဲ့ထူးခြားမှုတွေပြကြတယ်နောက်ပညာတွေကိုပဲထပ်ပြီးတော့အသေးစိတ်ထပ်ခွဲပြတယ်အနိညာတံယတ္တပိတိတ္တိအနိညာတံယတ္တပိဆိုတာမတိသေးတာတွေကိုသိအောင်လုပ်မယ်ဆိုရယ်ရွယ်ချက်နဲ့ကျိုးပန်းအထုပ်သူရဲ့ဣန္ဒြေဆိုတာသောတာပန်ပုဂ္ဂိုလ်။သောတာပန်ပုဂ္ဂိုလ်ဟာဘယ်တော့မှမသိခဲ့ရသေးတဲ့သစ္စာလေးပါးကိုပထမဆုံးသိတာလေ။ဘယ်တော့မှမသိရတယ်။သက္ကရာကံတို့အနာကံတို့ယန္တာတို့ဆိုတာသောတာပန်ကသိခဲ့ပြီးသားထပ်သိတာပဲ။ကြည်ပြီးသားထပ်တင်တာပဲ။အဲသစ္စာလေးပါးကိုပထမဆုံးသိ။ဘုဘိဗ္ဗာကိုပထမဆုံးမြင်အဲ့ဒီသောတပန်ပုဂ္ဂိုလ်ရဲ့အသိပညာကိုအနိညာတညတမိဒိဋ္ဌိလို့ပြောခေါ်တယ်။သောတပတိမဲ့မှာရှင်တဲ့ဣန္ဒြေလို့ပြောတာပေါ့နော်။သောတပတိမဲ့စိတ်နဲ့ရှင်ကျွဲလာတဲ့ပညာဟာမတိသေးတဲ့ဘယ်တော့မှတန်လျာမှာမတိရသေးတဲ့သစ္စာလေးပါးကိုသိအောင်လုပ်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့ပညာကျုပ်ကိုအထောက်ခဲ့တဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်သောတပတိမနဲ့ရှင်တွဲလာတဲ့ဣန္ဒြေကိုမနိညာတညတမိဣန္ဒြေလို့ခေါ်တယ်။နောက်တစ်ခါသောတပတိထိုလ်တို့အရတမေတို့ဆိုတဲ့အထီအောင်ပေါ့လေ။သက္ကရာဂါမိမဲ့သက္ကရာဂါမိထိုလ်၊နာဂါမိမဲ့နာဂါမိထိုလ်တို့နဲ့ရှင်တွဲလာတဲ့ပညာရက်တွေကတော့သူကသောတပတိမနဲ့သိခဲ့တဲ့အတိုင်းအတာအတိုင်းလိုက်ပြီးတော့သိချင်တယ်။သောတာပတိမဲ့သိပြီးသားအတိုင်းလိုက်သိတာကြောင့်မလို့သူတို့ကိုအင်ငယ်တရေလို့ဒီလိုပြောတာနော်အာဆိုတာသိထားတဲ့အပိုင်းခြားအတိုင်းညာသိတယ်ဆိုတဲ့အတိတ်သောတာပတိမဲ့သိသွားတဲ့အတိုင်းတာအတိုင်းသူကနောက်ကလိုက်သိရတယ်သူတို့ကထွင်ပြီးသိတာမဟုတ်ဘူးဟောဒါကြောင့်မလို့အလဲမှာရှိတဲ့ရောဂုတ်္တရာမှာရှိတဲ့ပညာတွေကိုအင်ငယ်တရေလို့ခေါ်လိုက်ပြီးနောက်ဆုံးမှာရဟန္တာပုဂ္ဂိုလ်ရတဲ့ပညာကြတော့အညာတာဝိတ္တိတိပြီးသားဖြစ်သွားပြီးတိတဲ့ကိစ္စဟာပြည့်ပြည့်စုံသွားတဲ့ပုဂ္ဂိုလ်ရဲ့ဣန္ဒြေလို့ပြောတာเนาะဒါကပြင်းငိမ့်တွေကိုထပ်ပြီးတော့အသေးစိတ်ပြအာနောကုတ္တရနဲ့ဆိုင်တာအဲ့ဒါလို့ဆိုင်ရဆိုင်ရနှောမှုထားလို့ဒီသဘာဝတရားတွေကိုဣန္ဒြေလို့ခေါ်ပါတယ်အားလုံးပေါင်းလိုက်တဲ့အခါကျတော့ဣန္ဒြေ22ပါးဖြစ်သွားတယ်အဲ့ဒီဣန္ဒြေ22ပါးကိုပဲရပိုက်ချမ်းပါလည်းပဲဒီ22ပါးကိုခေါ်တဲ့ဣန္ဒြိယပစ္စယောမှလည်းပဲဒီ22ပါးတဲ့ကဣဋ္ဌိတေပုရိသေတေကတော့ရဲ့ဉာဏ်တွေကိုခေါ်တယ်ပေါ့ဣဋ္ဌိတေပုရိသေတေတွေကတော့ဣန္ဒြိယပစ္စည်းအနေနဲ့ခေါ်ဘူးဣဋ္ဌိတေပုရိသေတေကဣန္ဒြေတော့ဟုတ်တယ်လွှမ်းမိုးကြည့်ဆိုတာတော့ဟုတ်တယ်သို့သောဣန္ဒြိယပစ္စည်းမတတ်ဘူးအဲ့လိုမတက်ဘူးလို့ပြောတာတော့ဆိုအဋ္ဌိတေတွေဘယ်ချိန်ကစပေါ်တော့လို့ပြောလိုက်တဲ့အခါသတိစိတ်ကလေးပေါ်တဲ့ချိန်မှာစပေါ်တော့
အဲ့ဒီအချိန်မှာအမျိုးသမီးရဲ့အမှုအရာအမျိုးသားရဲ့အမှုအရာဆိုပေါ့လားသူလွှမ်းမိုးရမယ့်အရာတွေမပေါ်သေးဘူးအဲ့ဒီအချိန်မှာသတိစိတ်ကလေးမှရှိတဲ့အချိန်မှာကလလရေကြီးလေးအထိုက်မှာဘယ်လိုလုပ်ပြီးတော့ဒီကလလရေကြီးလေးကဟိုသွားပုံလာပုံလေးကပြောပြောင်းနေသွားပုံလာပုံကဂျန်းတ်နဲ့လို့ပြောလို့ပြရမှာအဲ့ဒီအချိန်အမှန်အနေနဲ့လည်းသူလွှမ်းမိုးစရာမရှိသေးဘူးပေါ့လားအဲ့ဒီအချိန်အဲ့ဒါကြောင့်မို့လို့သူကအဲ့ဒီအချိန်မှာလွှမ်းမိုးစရာမရှိသေးဘူးသူတော့ပေါ်နေပြီဒါကြောင့်မို့အဲ့ဒီအချိန်တွေထဲမှာသူခေါ်တဲ့ဣန္ဒြိယပစ္စည်းမှသူဟောတယ်သတိစိတ်ပရိသေအခိုက်မှာသူကလွှမ်းမိုးစရာမရှိဘူးเนาะအဲ့လိုဆိုလို့တယ်ဒါကြောင့်မို့ဣန္ဒြိယပစ္စည်းမတက်ဘူးလို့ဒီလိုမြတ်မစာပေမှာဆိုတာပေါ့အဲ့ဒီတွေပူရိသေတွေကဣန္ဒြိယပစ္စည်းမတက်ဘူးဆိုတာဣန္ဒြိယပစ္စည်းအနေနဲ့မဟုတ်ဘူးလို့ပြောတာเนาะဧပောင်းလိုက်တော့အခုဣန္ဒြေ22မြို့အဲ့ဒီဣန္ဒြေ22မြို့ဟာဘုရားတို့တွေရဲ့တဏ္ဍာမှာသူဆိုင်ရဆိုင်ရအကြောင်းတရားတွေကြောင့်ဖြစ်ပြီးတော့ဆိုင်ရဆိုင်ရကိစ္စတွေမှာတော့ဘုကြီးစိုးထားတဲ့သဘာဝတရားတွေများတာဖြစ်တယ်ဒီသဘာဝတရားတွေကတတ္တဝိရိယတတိသမารီပညာဆိုတာတွေကိုဘုရားတို့တွေကကြီးပွားတိုးတက်အောင်လုပ်ပြီးဈာန်တွေကတော့သိအောင်လုပ်ဖို့ ਨੇ သောသဘာဝတရားတွေပေါ်မှာတွေ့တာမှုမရှိအောင်ကြိုးစားအထောက်အကူဖြစ်တယ်။တွေ့တာမှုကိုဖယ်ရှားနိုင်ဖို့အတွက်တတ္တဝိရိယသတိသမารီပညာဆိုတာတွေကိုကြီးထွားအောင်လုပ်မှဖယ်ရှားနိုင်တာဖြစ်တယ်။ဒါကြောင့်မို့တဏ္ဍိတ္တိဝိရိယတ္တိသတိတ္တိသမာဓိတ္တိတွေကိုမိမိတို့တဏ္ဍာမှာရင့်တန်ထွားကြိုက်လောက်ပွားများအထောက်ချင်းဖြစ်။ဇာတ်တဲ့ဣန္ဒြေတွေပေါ်မှာတွမ်းဖို့ကြီးစိုးနေတဲ့ဖြစ်လာနိုင်တဲ့တွေ့တာမှုတွေပမာဏတွေနော်ပါရတဲ့အယူအမြင်တွေဒါတွေကိုဖယ်ရှားနိုင်အောင်ကြိုးစားအထောက်အပံ့လို့ကိုယ်စီကိုယ်စီသဘောကျပြီးချက်ချက်ကျုပ်ကိုအထောက်နိုင်ကြပါစေကုန်သတည်းစစ်တပ်ပေါ်ရသတ္တဝါများစွာဆက်ဆက်မြင်နေမြင်၍ဘယ်လဲကောင်းသေးဆက်ရောက်တော့ကြပါစေကုန်သတည်း